ပရိသတ်ကြီးအားလုံးမင်္ဂလာပါကျမတို့ခင်ဝါဖြစ်ပါတယ်အခုလာမယ့်မေလ၄ရက်နေ့မှာပြုလုပ်ကျင်းပမယ့် Selfie Bee Oppo S3 ရဲ့မိတ်ဆက်ပွဲအခမ်းအနားမှာပရိသတ်ကြီးအားလုံးနဲ့အတူတူတွေ့ဆုံကျင်းပါရရှင် Oppo Camera Phone ရွေးတော့မှချစ်တဲ့ဒီဇာတ်ကားကိုထူးနွယ်အင်္ဂါဇာညွန်ကြီးဆွဲပြီးဇာတ်ကားထဲမှာနိုင်ငံကျော်အနုပညာရှင်တွေပါဝင်ထားတာဖြစ်ပါတယ်ရုပ်ရှင်ကြည့်ပရိသတ်ကြမှာမမြင်ရတာကြာပြီဖြစ်တဲ့ Rider Academy မောင်မျိုးမင်းကချက်ချင်းမြစ်တာကိုအခြေခံပြီးဟာသားနဲ့ရတာမျိုးစုံရသေးဖို့ဒီဇာတ်ကားကိုဖန်တီးထားတာဖြစ်ပါတယ် ခုခင်မှာတိတ်မမြင်ရတော့တဲ့စိတ်ကွင်းရင်ဟာတာကားဖြစ်ပြီးတယောက်ဆောင်ပိုင်းမှာပရိသတ်အကြိုက်တွေ့အောင်ကျူးစွာထားတာကြောင့်အောင်မြင်မဲလို့တယောက်ဆောင်ပြည်တည်ဦးကခုလိုပြောပါတယ်အလွန်အကျွံဟာတာတွေတစ်ခုမှမပါဘူးမိသားစုထဲမှာဖြစ်ဖြစ်နေကြတဲ့ဟာလေးတွေတယောက်ချင်းစီရဲ့ကာရက်တာလေးတွေကိုပုံဖော်ရင်းနဲ့ကိုပဲတအားကိုကြီးရတဲ့ကားလေးတကားဖြစ်တယ်။တပါရင်ဝါရင်နဲ့သေဆောင်ကြီး
တ်လင်တကားပေါ့နော်အခုအနေနဲ့အရန်ချင်းတဲ့ဒီကားလေးဒီစက်ကားမှာရန်အောင်ကျော်ရဲအောင်ပြည်တီဦးမမွတ်မြအောင်မေတင်သာဦးခိုင်တင်းကြီးမုံမုံရွှေရီနဲ့ကျော်ကျော်စားတဲ့တုပ်ဆောင်များစွာပါဝင်တုပ်ဆောင်ထားတာဖြစ်ပါတယ်အရင်ကရိုက်ထားတဲ့ဇကားတွေထက်အားရချိနဲ့မှုပိုရှိပြီးဟာတာပြင်ရတမျိုးစုံကိုပြီးမဲ့ဇကားလေးဖြစ်တာကြောင့်ပြည်သက်တွေအတွက်ဇကားကောင်းတကားဖြစ်စီမယ်လို့ပြောတာသူကတုပ်ဆောင်ကျော်ကျော်ပါအခုအရွယ်သုံးပါးချစ်တတ်သည်ဆိုရဲဇက်ကားတော့အရန်ကိုကျွန်တော်ကြည်ရအခုအစနဲ့အဆုံးထိရပြင်းလဲမပြင်းရအောင်ပြီးတော့ဟိုယတမျိုးစုံကိုဒီအစလည်းဆုံးပေးဆွမ်းနိုင်တယ်မထအောင်မထကျင်တော့လောက်အောင်ကောင်းတယ်ကိုရိုက်တော့တော့မှအဲ့လိုမျိုးဖြစ်ပါမလားဆိုပြီးတော့မှအဲနည်းနည်းဟောပြမယ်အခုကြည်လိုက်တဲ့အချိန်မှာအရန်ကိုကောင်းမွန်ပြည့်စုံတဲ့ဇက်ကားလေးတကားဖြစ်တဲ့အတွက်ကြောင့်မလို့ဒီဇက်ကားကတော့ပြိတ္တအရန်ကြိုက်မဲ့ဇက်ကားလို့တော့ကျွန်တော်ကယုံကြည်တယ်အခေတခါကအောင်မြင်ခဲ့တယ်ရခုမဆိုတော့တခါတော့တမတ်ပါပဲဇလန်းလိုပဲအရွယ်သုံးပါးချစ်တဲ့ဒီဇလန်းကရုပ်ရှင်ကြည့်ပြိတ္တတွေအတွက်အားရချင်းနှမှုပေးနိုင်မလားဆိုတော့ကိုတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်